Tapong! Rin! Tapong! Ojo-ong-san-ni-ni-kwa! Ja-song-le-bi-do! Hwa-ga-ni-gong-dong-ni-mya! Re-yu! ပြီးတော့ကွာအမြလာဝေပေးတာပါနိုင်ငံကောင်းတော်ရင်းနေကောင်းရသူကလေးရောက်ဖို့ပေါ့နော်ဒါပြီးတော့အမြလာဝေပေးတာပါအဲ့လိုမျိုးတော်တဲ့ထက်တဲ့အာသာနီတွေဆုံးရှုံးကတော့အရန်ကိုဝန်နဲ့မိပါတယ်တကယ်လို့ဒါအာသာနီတွေဒီလိုမျိုးဆက်ရှင်နေအောင်မယ်ဆိုရင်ပို့ပြီးတော့မှသမီးတို့အတွက်နာခဲ့ကျောင်းသူကျောင်းသားတွေအတွက်လည်းပို့ပြီးတော့မှဟိုနေအခွင့်အရေးတွေရမယ်လို့မျှော်လင့်မိပါတယ် ဆုံးအလုပ်လုပ်ခဲ့တဲ့နေရာရောက်လာတာကျွန်တော်ပထမဆုံးကျွန်တော်ကိုကျွန်တော်ကုန်ယူတယ်ဗျပြီးတော့နောက်ချက်အနေနဲ့ပြောရမှာကျတော့ဒီလိုမျိုးအသက်ဆုံးအကျိုးပန်းဝါတဲ့ဘုเจ้าအောင်ဆန်းတဲ့တမန်ကိုကြည့်ပြီးတော့လဲတန်ဝေကရရတာဘာလို့လဲဆိုတော့သူဆိုတာတနေ့ကျိုးပန်းရမယ်သေရမယ်ရှင်ရမယ်ရှင်မြတ်သေရမယ်အဲ့တရားကိုလဲတန်ဝေကရမိပါတယ်ဗျ ဘိုးကျောင်းအောင်ဆန်းတဲ့ကွာအာဇာနီခေါင်းဆောင်ကြီးများကြာဆုံးခဲ့ဒီမှာ87နှစ်ရှိခဲ့ပြီဖြစ်ပြီးသူ87နှစ်ပြည့်မြောက်နေတော့အာဇာနီနဲ့အချိန်မှဖြစ်ကျွန်တော်တို့ကျောင်းသားများတက်မကများမှာအာဇာနီခေါင်းဆောင်ကြီးများကြာဆုံးခဲ့ရာအတွင်းဝင်များယုံတို့ရောက်ရှိနေကြတဲ့အချိန်ဖြစ်ပါတယ်အဲဒီတော့ကျွန်တော်တို့အနေနဲ့ အာဇာနီခေါင်းဆောင်ကြီးများကိုအလေးပြုဂုဏ်ပြုတဲ့အစီအစဉ်ပြုလုပ်မှာဖြစ်ပါတယ်ဟယ်လိုရီကျဆောင်လေးပြီးတော့အာဇာနီခေါင်းဆောင်ကြီးများလေးပြုနေမြေတပင်းညိ Thank you.
တို့နှစ်ဆင်တစ်တိုင်းပေါ့နော်ကျွန်တော်တို့တွေဒီအိုင်ဒင်းစစ်တိုင်းဆိုလို့ရှိရင်ကျွန်တော်တို့ရဲ့ပြည်တို့ပြည်သူတွေဟောကျွန်တော်တို့ចောင်းသားတွေအားကြီးပဲပေါ့နော်ဒီမှာလာပြီးတော့ဂါရဝလာပြူကြတယ်ဒါပေမဲ့ကျွန်တော်တို့ကကျွန်တော်တို့လာဂါရဝလာပြူကြတဲ့လူတွေကတော့နှစ်ဆင်နှစ်တိုင်းကျွန်တော်တို့ဒီမှာလာပြီးတော့အလေးပြုတယ်ဆိုတဲ့ဟာကိုကျွန်တော်တို့အဲခက်စကားနဲ့ပြောပြဆိုလို့ရှိရင်ပေါ့ပင်ပုံစံမျိုးပဲသွားကြမှာလားကျွန်တော်တို့ဘုကျိုးချမှတ်ခဲ့တဲ့ lens တွေဘုကျိုးချမှတ်ခဲ့တဲ့အကြောင်းအရာတွေကိုတော့ကျွန်တော်တို့ဘယ်လိုမျိုးစသပြီးအောင်လဲပေါ့လို့ရှိမလဲဆိုတော့အရာမျိုးတော့ကျွန်တော်ကအဲ့လိုမျိုးဆိုတော့တွေးမိတယ်ပေါ့ဗျာကျွန်တော်ရှောက်လာနေတဲ့ lens မှာဟုတ်ကဲ့